Welcome to Infinity Quick. ဒီတစ်ခါတော့ဘောလုံးပရိသတ်တွေအတွက်ကစားသမားတွေရဲ့နိုင်ငံကိုခံမှန်းကြည့်ရမယ်မိကုံးတွေပဲဖြစ်ပါတယ်။ကိုကဘလောက်သိလဲဖြည့်ကြည့်မှသိမှာနော်။ကဲဒါဆိုရင်စလိုက်အောင်
အားလုံးကိုကျေးဇူးပါနောက်ထပ်လည်းအားသားနဲ့ပတ်သက်တဲ့စိတ်ဝင်စားစရာတွေကိုမြဲတင်ဆက်ပေးဖို့မှာမို့ကျွန်တော်ရဲ့ channel ကို like and subscribe လုပ်ပေးဖို့လည်းမမေ့ကြပါနဲ့ဦး